လိုတော့မဟုတ်ပါဘူးမမနော်အင်အောင်ပြည့်ရဆိုလဲဒါကောင်းတဲ့လုပ်ပါနော်ကိုမိသားစုကိုသားသမီးစောင့်ရှောက်တာလဲဒါမင်္ဂလာတပားပါပဲနော်ကျွန်တော်စောင့်ရှောက်ဆံပြုံးပြီးပါစောင့်ရှောက်တယ်ဆွေမျိုးသားချင်းစောင့်ရှောက်တယ်ကိုယ့်အလို့ဖို့ကံပဲဒီကိုတဲ့ဒီဟိုအစင်မပြေတဲ့လူတွေကိုပြန်စောင့်ရှောက်တယ်ဒါလည်းမင်္ဂလာတပားပါပဲအဲ့ဒါကြောက်တွန်းတာပါမမနော်စေတနာနဲ့ကြောက်တွန်းလို့ခေါ်တယ်အဲ့ဒါကောင်းပါလေဒီလိုဟိုဟာဒီလိုတော်တဲ့နေတဲ့ခါကျတော့မိဘကိုလည်းအပြည့်အဝပြည့်စုံလို့ကြွေးခင်းရတယ်ပြီးတော့ဘယ်တော့ဘယ်လာလာပေါ့ခွင့်နိုင်ကြမလို့ခွင့်တောင်းကြမလို့ဘယ်ရောက်နေပြီဘယ်ချင်းပြန်မယ်ဘာညာမလို့ဘူးလေနော်အဲကောင်းပါလေဒီလိုဟောအဲ့လိုတော့မရှိပါဘူးမရှိပါဘူးတကယ်ချင်းနေရလဲချစ်ဖို့ခင်ဖို့ရမ်းကောင်းပါလေနော်ဟောတခုကဒီနေ့ဆိုလို့ရှိရင်မနေ့မိုးလင်းတာနဲ့ဟိုဖုန်းဖွင့်လိုက်တဲ့အခါမှာမက်ဆေ့ချ်အလုပ်မလုပ်တော့ဘူးအရန်များလုံးလို့အရန်ဝမ်းတာပါလေနော်ဒီ wish လုပ်ပြီးတဲ့တငယ်ချင်းတွေအပေါင်းအသင်းတွေလို့ခေါ်ကြပဲဒီပရိသတ်တွေအများများတော့လုံးဝဟိုတက်ကူမလာတော့ကျက်ပြီးတော့ timeline မှာလည်းမရတော့ဘူးအဲ့လိုအယံဝမ်းတာပါလေလောလောဆယ်တော့တော်သေးပဲနေပြမှာပါနော်ဘလောက်ကောင်းလေသူချင်းတငယ်ချင်းတွေပေါင်းသင်းတွေစုလူကြသွားကြကြီးသွားလာကြကြီးလာပျော်ကြကြီးပျော်လူကြကြီးလူဒီလိုပေါ့အဲ့လိုတော့မရှိပါဘူးဒါပေမဲ့တော်သေးနေတော့မှာတော့အဲ့ဒီဖြူလေကျွန်တော်လည်းသိကျင်တယ်လေနော်ဒါလူဆိုတာမနေ့မှဘာဖြစ်လဲပြောလို့မှမရတာနော်ဒီဆရာကြီးအောင်တင်ပြောသလိုပေါ့ဟိုသူများထီပေါက်သူကိုလည်းထီပေါက်နိုင်တယ်ဒါပေမဲ့သူများကားတိုက်ခံသူကိုလည်းကားတိုက်ခံနိုင်တယ်ဒါကဘယ်သူမှတွတ်မထားဘူးเนาะဒါကဘယ်သူမှဟိုသူပြောလို့မရပါဘူးเนาะဟိုမနေ့ပြန်ဆိုတော့မတေချာဘူးလေအဲ့တော့ကျွန်တော်လက်ရှိပြစ်ဆုပ်ပံမှာတေချာတဲ့လူတွေပဲအရင်လို့တာကောင်းပါเนาะအခုအလူတန်းလို့တယ်ဒါတေချာတဲ့လူပဲเนาะမနေ့ပြန်ဆိုတော့မတေချာဘူးပြစ်ဆုပ်ပံကိုကျွန်တော်တို့ကတဲ့တဲ့ကြည့်ပြီးတော့ကောင်းတော့ကိုဘာလုပ်နိုင်မလဲပေါ့เนาะဘယ်လိုဘယ်လိုမျိုးဟိုမြစ်တာထားနိုင်မလဲတော်တော်စေနာထားနိုင်မလဲဘလို့တင်ခါတရားတွေရှိမလဲဒါမျိုးပဲကိုကိုစမ်းစစ်ပါလေရွေးကြကိုမရှိတာပါဟုတ်ဘူးရွေးကြကိုမရှိတာရွေးကြမရှိဘူးဆိုတာဟိုပေါင်ထားပစ္စည်းတွေပြောတာမဟုတ်ဘူးเนาะရွေးကြမရှိဘူး